မျိုးသားဒီမိုကရေစီရဲ့ဖွဲ့ချုပ်ရေးနိုင်ငံရေးမူဝါဒနဲ့သွားထားတွေဟာမျိုးသားပြန်လည်ရင်ကြားစီရေးကိုအခြေခံထားတဲ့ညီညွတ်ရေးငြိမ်းချမ်းရေးနဲ့ဒီမိုကရေစီရရှိရေးတို့ဖြစ်တာကြောင့်လူမျိုးကြီးဝါဒနဲ့အမြင့်ကျင်းမြောင်းတဲ့အမျိုးသားရေးဝါဒတွေကိုစန့်ကျင်ရမယ်လို့ NLD ပါတီကပြောဆိုလိုက်ပါတယ်။တိုင်းရင်းသားလူမျိုးစုတွေရဲ့တမိုင်းဆိုင်ရာပဂရိအခြေအနေတွေကိုစံနာဆွဲလူမျိုးဆွဲကင်းပြီးဓမ္မထိုင်တန်ကြားကြတဲ့တုံးသက်ပြီးလက်တွေ့အကောင်အထည်ဖော်ရမှာ လူမျိုးကြီးဝါဒနဲ့အမြင့်ကျင်းမြောင်းတဲ့အမျိုးသားရေးဝါဒတွေကိုစန့်ကျင်ရမယ်လို့ပါတီဘဟုအလုံးမှုဆောင်အဖွဲ့ရဲ့သဘောထားကိုထုတ်ပြန်ရပါဒီအချက်ကိုထည့်သွင်းပြောဆိုခဲ့တာပါ။အဲ့ဒီအပြင် NLD အစိုးရအနေနဲ့ဒီမိုကရေစီဖက်ဒရယ်ပြည်တော်စုပေါ်ထွန်းရေးကိုအေးအေးတူပူမြညီညာသွေးစည်းမှုနဲ့ဥမကွဲတိုက်မပြတ်ချီတက်နေတယ်လို့လည်းပြောဆိုခဲ့ပါတယ်ခင်ဗျာ။